မင်္ဂလာပါဒီနေ့မှာတော့ကျွန်တော်ဆောင်းပါးလေးတစ်ပုဒ်ဖတ်ပြလိုပါတယ်အဲ့ဒီဆောင်းပါးကိုခေါင်းစဉ်ကိုကြားလို့ရှိရင်တော့အားလုံးစိတ်ဝင်စားမယ်လို့ထင်ပါတယ်အဲ့ဒီဆောင်းပါးရဲ့ခေါင်းစဉ်နာမည်ကတော့နင်တို့အမေမုတ်စိတ်ကြီးနောက်လိုက်သွားပြီဆိုတဲ့ဆောင်းပါးဖြစ်ပါတယ်ကျွန်တော်ဖတ်ပြပါရစေနင်တို့အမေမုတ်စိတ်ကြီးနောက်လိုက်သွားပြီကျွန်တော်တို့ငငယ်ကမောင်နှမအားလုံးကျွန်တော်တို့အမေကိုအလွန်ခင်တွေ့ကြတယ်အမေသွားရနောက်တကောက်ကောက်လိုက်နေမှစိတ်ချမ်းသာတယ်အမေကိုမျက်စိအောက်ကအပြောက်မခံကျွန်တော်တို့အမေကိုမတွေ့ရရင်အမေလို့တစားစားဟောတတ်ကြတယ်ထိုအခါအင်းကြီးချင်းများကနင်တို့အမေမုတ်စိတ်ကြီးနောက်လိုက်သွားပြီဆိုပြီးပြောတတ်ကြတယ်ထို့သူပြောတိုင်းကျွန်တော်တို့မောင်နှမတွေထိမ့်မရအောင်စိတ်တူကြတယ်အမေမုတ်စိတ်ကြီးနောက်လိုက်သွားသည်ဆိုခြင်းမှာမဖြစ်နိုင်မှန်းသိလျက်ခြေပြားလက်ဖျားများတုံလာပြီးကြီးကျယ်စွာအော်ဟစ်ကိုကြွေးကြတယ်လူကြီးများကကျွန်တော်တို့မခံမရနိုင်ဖြစ်သည်နင်တို့အမေမိုးစိတ်ကြီးနောက်လိုက်သွားပြီဆိုတဲ့စကားကိုအခွင့်အသာတိုင်းပြောကြတယ်။ထိုမိုးစိတ်ကြီးရဲ့အဆွဲကကျွန်တော်တို့အရွယ်ရောက်လာတဲ့အတိုင်းမပြောင်းမပြတ်ရှိနေတော့တယ်။အခုတော့ထိုမိုးစိတ်ဆိုတဲ့စကားများနားရှံအောင်ကြားနေရပြန်တယ်။အမေကမိုးစိတ်နောက်ကိုလိုက်သွားမသွားကျွန်တော်တို့မသိနိုင်။သို့တော့မိုးစိတ်များကကျွန်တော်တို့ရဲ့အိမ်ကိုအိမ်သားအဖြစ်တက်ရန်တာဆူနေကြပြီဖြစ်တယ်။အကြမ်းဖက်မှု၊ဖိအားပေးမှုနိုင်ငံသားပြုမှုပြိပက္ခများမိုးစိတ်ကြီးတွေနဲ့သက်ဆိုင်လာနေတယ်။အမေကလည်းမုတ်စိတ်ကြီးအနောက်လိုက်မခံနိုင်ကျွန်တော်တို့ကိုလည်းသူတို့ကိုလည်းကျွန်တော်တို့အိမ်မော်တက်ရင်အင်းရှင်းများလို့အနေမခံနိုင်ထို့သောမဖြစ်ရန်ကျွန်တော်တို့မှာရှိနေတဲ့1982ခုနှစ်နိုင်ငံသားဥပဒေကဟန်တားနိုင်လိမ့်မယ်လို့ကျွန်တော်တို့ယုံကြည်တယ်ထို့ဥပဒေကျိုးပြတ်သွားရင်ငငယ်ကလို့ငိုရအောင်မလားမသိပါဘူး1982ခုနှစ်မြန်မာနိုင်ငံသားဥပဒေပုံမှန်300ကချင်ကရကရင်ချင်းမြန်မာမွန်သို့မဟုတ်ရှမ်းမျိုးနယ်စုများဟာမြန်မာနိုင်ငံရဲ့နယ်နိမိတ်တွင်းမှာတစ်ခုမှာမြန်မာတက္ကရာ1185ခုနှစ်ကနေပြီးတော့ခရစ်တက္ကရာ1823ခုနှစ်မတိုင်ခင်အမြဲတမ်းအခြေချနိုင်မှုများဖြစ်ပါကမြန်မာနိုင်ငံသားမြန်မာ citizen ဖြစ်တယ်လို့ပြဋ္ဌာန်းတယ်။ထို့ပြီးပုဒ်မ3ပါပြဋ္ဌာန်းချက်နဲ့အညီဖြစ်ကြောင်းတင်ပြလျှောက်ထားရမှာဖြစ်နိုင်ခြေမရှိလျော်ခက်ခဲလိမ့်မယ်။ယုံကြည်နိုင်တဲ့အချက်လက်မှန်ကန်များရရှိနိုင်မှာလည်းမဟုတ်ပါ။ဘင်္ဂါလီများဟာဖော်ပြပါပုဒ်မ3ပါအကျုံးဝိုင်နိုင်ခြင်းမရှိဟုဆိုရပါမယ်။1982ခုနှစ်မြန်မာနိုင်ငံသားဥပဒေပုံမှန်9မှာထိုမျိုးနယ်စုတိုင်းဟာလူတိုင်းတို့ဟာမျိုးနယ်စုဖြစ်သောမိဘနှစ်ပါးမှမွေးဖွားလာခြင်းဖြစ်ပါကမွေးဖွားလာတဲ့မျိုးနယ်စုများမှာမွေးရပါနိုင်ငံသား citizen by birth ဖြစ်ကြောင်းပြဋ္ဌာန်းပါတယ်။ဘင်္ဂါလီများဟာမိသည့်မျိုးနယ်စုမှာပါဝင်ခြင်းမရှိသဖြင့်ပုံမှန်9နဲ့လည်းအကျုံးဝင်မဟုတ်ပါ။ဟောပြပါပုံမှန်6မှာဥပဒေပုံမှန်3နဲ့ဥပဒေပုံမှန်9တို့အရနိုင်ငံသားအဖြစ်ရောက်ရှိနေသူများဟာ1982ခုနှစ်နိုင်ငံသားဥပဒေပြဋ္ဌာန်းသည့်နေ့မှာမြန်မာနိုင်ငံသားဖြစ်ပါတယ်။သူတတ်မှတ်တရားမှာပြဋ္ဌာန်းထားပါတယ်။ပုံမှန်3နဲ့5ပြဋ္ဌာန်းချက်များနဲ့မညီညွတ်တဲ့ဘင်္ဂါလီများဟာပုံမှန်6ရလဲနိုင်ငံသားဖြစ်ခွင့်လုံးဝရတော့မှာမဟုတ်ပါ။ပုံမှန်6ဟာပုံမှန်3ပုံမှန်5တို့ဟာထိုနိုင်ငံသားဖြစ်သူများသာလျှင်နိုင်ငံသားဖြစ်သည်ဟုအဓိပ္ပာယ်ဖြစ်ပါတယ်။အဆိုပါပုံမှန်3ပုံမှန်5ပုံမှန်6ရသာလျှင်မြန်မာနိုင်ငံသားဖြစ်ကြောင်းသတ်မှတ်ပြဋ္ဌာန်းထားပြီးဖြစ်ပါတယ်။ပုံမှန်များဟာမြန်မာနိုင်ငံသားဖြစ်ရန်တမိုင်းကြောင်းဆိုင်ရာအချိန်ကာလလေးထည့်သွင်းပြဋ္ဌာန်းထားခြင်းဖြစ်ပါတယ်။1982ခုနှစ်နိုင်ငံသားဥပဒေပုံမှန်23မှာနိုင်ငံသား associated citizen ဟူ၍၎င်းပုံမှန်24မှာနိုင်ငံသားပြုခံရသူ naturalized citizen ဟူ၍၎င်းထည့်သွင်းဖော်ပြထားချက်အရမြန်မာနိုင်ငံသားအမျိုးအစား2မျိုးလုံးကိုအသိမှတ်ပြုတဲ့သဘောဖြစ်ပါတယ်။သို့တော်လည်း1982ခုနှစ်မှာမြန်မာနိုင်ငံသားဥပဒေအရနိုင်ငံသား associate citizen ရရှိနိုင်ရန်1948ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုဥပဒေပြဋ္ဌာန်းချက်သတ်မှတ်ချက်များရတာနိုင်ငံသားဖြစ်လျှောက်ထားရမှာဖြစ်ပါတယ်။သို့ရာမှာ1948ခုနှစ်ပြည်ထောင်စုမြန်မာနိုင်ငံသားဖြစ်မှုဥပဒေဟာယခုအခါမှာမရှိတော့ပါ1982ခုနှစ်ကပင်ရုပ်သိမ်းခဲ့ပြီးဖြစ်ပါတယ်။မရှိတော့တဲ့ဥပဒေပြဋ္ဌာန်းချက်များအရနိုင်ငံသားလျှောက်ထားလာခြင်းအတွက်မိသည့်ဥပဒေနဲ့မှအစုပ်ဖြတ်ပေးနိုင်မှာမဟုတ်တော့ကြောင်းဥပဒေပညာရှင်များကဖွင့်ဆိုခဲ့ပြီးဖြစ်ပါတယ်။1982ခုနှစ်နိုင်ငံသားဥပဒေပုံမှန်23ဆိုလိုရင်းမှာ1982ခုနှစ်မတိုင်ခင်တည်းကလျှောက်ထားခဲ့သောသက်ဆိုင်ရာဝန်ကြီးဌာနမှအတည်မပြုရသေးတဲ့အလုပ်လျှောက်လာရှင်များနဲ့သာသက်ဆိုင်ပါတယ်။ယခုချိန်မှာလျှောက်လာတင်သားသောလျှောက်လာများဟာသက်ဆိုင်ခြင်းမရှိတော့ပါ1982ခုနှစ်နိုင်ငံသားဖြစ်မှုဥပဒေနဲ့အညီနိုင်ငံသားအဖြစ်အသစ်လျှောက်ထားတဲ့ကိစ္စရပ်များမှာပုံမှန်23နဲ့သက်ဆိုင်ခြင်းမရှိတော့ပါ1948ခုနှစ်ဥပဒေကိုလုံးဝကိုးကားပြီးနိုင်ငံသားလျှောက်ထားမယ်ဆိုပါကလည်းမရှိတဲ့ဥပဒေကိုကိုးကားလျှောက်ထားခြင်းဖြစ်တဲ့ဖြင့်လုံးဝသဘာဝမကျနိုင်ပါလျှောက်ထားလာပါကလည်းလုံးဝအကျုံးဝင်တော့မှာမဟုတ်ပါ
ပိုရိပြဋ္ဌာန်းချက်များအရဘင်္ဂါလီများဟာမိသည့်နည်းနှင့်မှမိသည့်အဲ့နိုင်ငံသားမဖြစ်စေမရရှိနိုင်တော့ပါကျွန်တော်တို့အိမ်မှာအိမ်သားဖြစ်အခွင့်အရေးမရရှိနိုင်တော့ပါအဲ့နိုင်ငံသားပြုခံရသူ naturalized citizen ဖြစ်နိုင်ရန်မှာ1948ခုနှစ်ဇန်နဝါရီလ1ရက်နေ့ထက်စောပြီးမြန်မာနိုင်ငံနယ်နိမိတ်အတွင်းမှာဝင်ရောက်လာသူဖြစ်ရမယ်အခြေတကျနေထိုင်သူဖြစ်ရမယ်ထိုပုဂ္ဂိုလ်များလျှောက်ထားခြင်းမရှိဘဲ၎င်းပုဂ္ဂိုလ်များမှမွေးဖွားလာသောသားသမီးများဟာလျှောက်ထားလာခြင်းဖြစ်ပါကခိုင်လုံသောသက်သေထောက်ထားများ submitting the strong conclusive evidence ရှိရမှာဖြစ်ပါတယ်အထက်ပါဖော်ပြပါအမှတ်စဉ်1နှစ်3တို့ကိုရုပ်သိမ်းခဲ့ပြီးတော့1948ခုနှစ်ပြောင်းစုမြန်မာနိုင်ငံသားဥပဒေနဲ့လည်းကိုက်ညီရမှာဖြစ်ပါတယ်သို့အတွက်လျှောက်ထားသူဟာဒိညာလျှောက်ထားနိုင်မှသာလျှင်ဖြစ်နိုင်ပြီရှိပါလိမ့်မယ်နိုင်ငံသားပြုခံရသူဖြစ်လျှောက်ထားသူဟာ1948ခုနှစ်ဇန်နဝါရီလ1ရက်နေ့မှာစောပြီးမြန်မာနိုင်ငံရဲ့နယ်နိမိတ်အတွင်းမှာမွေးဖွားရမယ်1948ပြောင်းစုမြန်မာနိုင်ငံသားဥပဒေအရလျှောက်ထားခြင်းမပြုသေးပဲလျှောက်ထားရကြံရှိတောင်းကိုတော့ not yet applying for citizenship under the old Union Citizens Act 1984ခိုင်လုံသောထောက်ထားများဖြင့်တင်ပြလျှောက်ထားမှာဖြစ်ပါတယ်။သို့မှသာဘိုးဘွဲကနိုင်ငံသားပြုခံသူဖြစ်မဖြစ်ကို1982ခုနှစ်နိုင်ငံသားဥပဒေပုံမှန်68ရာဆုံးဖြတ်ရပါမယ်။1948ခုနှစ်မတိုင်ခင်ကနေထိုင်သူဖြစ်ခဲ့ကြောင်းမိသူကသက်သေခံနိုင်ပါမည်။အလွန်ကြာမြင့်ခဲ့ပြီဖြစ်သဘာဝရုပ်တည်လဲတန်မှာမဟုတ်ပါ။ဘင်္ဂါလီတို့ယာယီနေထိုင်ခွင့်ကပ်ပြားပိုက်ကက်ကိုအမြင့်ဆုံးအခွင့်အရေးဖြင့်ကင်နိုင်လိမ့်ပါမယ်။ကင်ဆောင်ထားရုံများဖြင့်မိသည့်အချိန်ခါမှမြန်မာနိုင်ငံသားဖြစ်လာမှာမဟုတ်ပါ1982ခုနှစ်မြန်မာနိုင်ငံသားဥပဒေကဤသို့သောပုဂ္ဂိုလ်များဟာမြန်မာနိုင်ငံသားဖြစ်လာနိုင်ရန်ပြဋ္ဌာန်းချက်လုံးဝမပါပါယခုကနိုင်ငံသားဖြစ်လက်ခံရရှိထားသူများလည်းရှိပါတယ်ခေတ်ဆက်ဆက်အစိုးရများကနိုင်ငံတော်အကျိုးကအဖက်ဖက်အခြေအနေများကိုထောက်ထားပြီးနိုင်ငံသားအဖြစ်လက်ခံထားသူများဖြစ်ပါတယ်ပုံမှန်ခွန်ရနိုင်ငံသားနဲ့နိုင်ငံသားမိဘနှစ်ပါးလုံးမှာမွေးဖွားလာတော့၎င်းထိုသားသမီးများအပြန်လှန်ထိမ့်မြောက်အိမ်အောင်ပြုပြီးအဆက်ဆက်မွေးဖွားလာသူများသည်၎င်းနိုင်ငံသားဖြစ်ခွင့်ရှိကြပါတယ်တာဝန်ရှိသူများဟာပုံမှန်တာဝန်ရှိသူများကပုံမှန်ခွန်မှာမျိုးဆက်စင်စရာများနဲ့အညီသတ်မှတ်ပေးရမှာဖြစ်ပါတယ်1982ခုနှစ်မြန်မာနိုင်ငံသားဥပဒေပုံမှန်68မှာထိုဥပဒေပုံမှန်60ခွန်ရဖွဲ့စည်းပေးထားသောဘိုအဖွဲ့ဟာမိသည့်နိုင်ငံသား citizen ဖြစ်တယ်သို့မဟုတ်နိုင်ငံသား associated citizen ဖြစ်တယ်သို့မဟုတ်နိုင်ငံသားပြုခံရသူ naturalized citizen ဖြစ်တယ်ဖြစ်မဖြစ်ကိုဆုံးဖြတ်အခွင့်အာဏာမှာမှန်တော်လဲထိုဥပဒေပုံမှန်23 24တို့နဲ့အကျုံးဝင်မှသာလျှင်နိုင်ငံသားသို့မဟုတ်နိုင်ငံသားပြုခံရသူဟုတ်မဟုတ်ကိုသတ်မှတ်နိုင်မှာဖြစ်ပါတယ်အဆိုပါဥပဒေပုံမှန်68အာဏာဟာပုံမှန်23နဲ့ပုံမှန်24ရအကျုံးဝင်မှသာလျှင်ဘိုးဘွဲကဆုံးဖြတ်ပိုင်ခွင့်ရှိမှာဖြစ်ပါတယ်1982ခုနှစ်မြန်မာနိုင်ငံသားဥပဒေမှာပုံမှန်ပေါင်း86ခုရှိရာဘင်္ဂါလီများမြန်မာနိုင်ငံသားဖြစ်ရန်အတွက်အခွင့်အလမ်းပေးထားသောဥပဒေပုံမှန်တစ်ခုမှပဲမပါရှိကြောင်းမြန်မာဥပဒေများကဖွင့်ဆိုခဲ့ပြီးဖြစ်ပါတယ်။ကိုနိုင်ငံသားပေးမှုမပေးမှုမိသည့်နိုင်ငံမှဝင်ရောက်ဆွတ်ဖက်ရမရကြောင်းထိုဆွတ်ဖက်မှုမှာမိမိတို့ရဲ့အချုပ်အခြာအာဏာကိုကျူးကျော်စော်ကားခြင်းဖြစ်ကြောင်းမြန်မာနိုင်ငံမှဝါရင့်နိုင်ငံတကာအတွေ့အကြုံပုဂ္ဂိုလ်များကလည်းပြောပါတယ်။ဥပဒေဟာအကာအကွယ်ပေးထားခြင်းဖြစ်ပါတယ်။အကာအကွယ်ပေးထားသောဥပဒေများကိုပယ်ဖျက်သဖြင့်အမျိုးသားလုံခြုံရေးကိုတိတိတသာထိခိုက်မှုများရှိနိုင်ပါတယ်။အခုဥပဒေကလည်းနိုင်ငံရဲ့အချုပ်အခြာအာဏာပင်ဖြစ်ပါတယ်။သို့ဖြစ်ပါ၍ကိုဖီအာနန်ဟူသောပုဂ္ဂိုလ်ကြီးသည်ဘင်္ဂါလီတွေကိုနိုင်ငံသားပေးရန်82နိုင်ငံသားဥပဒေကိုပြင်ရမယ်လို့ပြောတယ်။အမေရိကန်နဲ့အင်္ဂလိပ်ပေါင်းပါတို့ကဘင်္ဂါလီတွေကိုနိုင်ငံသားပေးရုံမကလုံခြုံထားပေးရန်မှာပြောပါတယ်။ ICC ကဘင်္ဂါလီတွေကိုပြငါဆက်ဆံအလုပ်ကျွေးပြုဖို့ပြောပါတယ်။အစိုးရကလည်းကိုဖီအာနန်ရဲ့အစီရင်ခံစာကိုလမ်းပြမြေပုံဖြစ်သူသုံးမယ်လို့ပြောပါတယ်။အမျိုးသားရေးတစ်ခုတည်းနဲ့ဖြည့်ရှင်းလို့မရဆိုတဲ့ပြောတဲ့အတန်ကြီးကြားခဲ့ရပါတယ်။နိုင်ငံရခြားလူစိမ်းများနဲ့အကြံပေးကော်မတီတရက်ဖွဲ့ခဲ့ပါတယ်။ထိုစဉ်ကနင်တို့အမေမုတ်စိတ်ကြီးနောက်လိုက်သွားပြီဆိုတဲ့အတန်ကိုပြန်လည်ကြားအောင်မြင်မိပါတယ်။ငငယ်ကအမေမုတ်စိတ်ကြီးနောက်လိုက်တာမလိုက်တာတကယ်မသိဒီတစ်ခါမှာတော့မုတ်စိတ်ကြီးနောက်အမေတကယ်လိုက်သွားတော့မယ်လို့ထင်ခဲ့မိပါတယ်။အမေမုတ်စိတ်ကြီးနောက်လိုက်မသွားရန်1982ခုနှစ်နိုင်ငံသားဥပဒေကိုတော့မပြင်ကြပါနဲ့လို့ပြောချင်နေမိပါတော့တယ်။အခုတင်ပြပေးခဲ့တဲ့အကြောင်းအရာတွေကိုပြန်စဉ်းစားရင်အမျိုးသားနိုင်ငံရေးအတွက်အသည့်တစ်ခုရရှိလိမ့်မယ်လို့ထင်ပါတယ်။အားလုံးကျေးဇူးတင်ပါတယ်။